Please mind the gap between train and platform. အခုကျွန်တော်ကဖတ်ထရရတကိတ်မှာပေါ့နော်အခုနိုင်ကားစီးပြီးတော့ခေါ်လာဒီစိတ်ကိုတောင်းပါပြပါတယ်နိုင်ကားပေါ့ဖတ်ထရလေးစိတ်ကိုရောက်ပါပြီခင်ဗျာပြီးကျွန်တော်ဖိုးဘက်ကောင်ဖိုးပါမယ်ကောက်ဖိုးလန်းကိုဖိုးပါမယ်ข้าวเหนียวข้าวเดียวเลยข้าวเหนียวต่อกันไปข้าวเหนียวหมดไปรับคนข้าวมาหน้าเลยครับมาหน้าเลยมาหน้าเลยรับคนก็จะไปหน้า
ဒါအခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့ကိုလန်ကျွန်းဘက်ချန်ကလေဆဲကိုရောက်နေတာပါပြီးတော့ဟိုတယ်ကကာလာကျွန်းမှာပြပါတယ်ခင်ဗျာအခုကျွန်တော်ဟိုတယ်ကိုရောက်ပါပြီအစောရောက်တာဆိုတော့12နာရီကိုရောက်တော့ဆိုတော့ဟိုတယ်မှာ check in လုပ်ရအောင်ဟိုတယ် check in က2နာရီကိုမှ check in ရမှာဆိုတော့အဲစောင့်နေရတယ်ပြီးတော့ကိုကုစားမှာဖြစ်ပါတယ်ခင်ဗျာဒီမော်ဒီတောင်းပါခင်ဗျာဆက်လိုက်တာဝါကောင်းလား
ဒါကတော့မနက်ခင်းရေကိုယူ